Assalamualaikum. အားလုံးပဲမင်္ဂလာပါကျွန်တော်နိုင်ရွာရဲ့မဟာလူမျိုးကြီးတိုက်ဖြတ်ရေးအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကြံဖက်သမားများမဟုတ်ကြပါအကြံဖက်သမားများဒီဗမာဗုဒ္ဓဘာသာများဖြစ်နေသည်ကျွန်တော်ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာဘုံကြီးတိုင်းဒီအကြံဖက်သမားများမဟုတ်ကြပါအကြံဖက်သမားများဒီဗမာဗုဒ္ဓဘာသာဘုံကြီးများဖြစ်နေသည်ဒီကျွန်တော်ပေးထားတဲ့ကောင်းစဉ်ကတော့တောက်ကြစားကြမူးကြဆိုတဲ့ကောင်းစဉ်ပဲဖြစ်ပါတယ်ပြောဖို့အစီအစဉ်တော့လည်းမရှိဘူးဒါပေမဲ့အစီအစဉ်မရှိလို့လားလည်းမဖြစ်ပြန်ဘူးအဲ့တော့သူများတွေကလည်းသိတယ်မလားနိုင်တော်လိုင်းပေါ်မှာပြောင်းနေတယ်ပါညာမရှိပါတယ်ကျွန်တော်ကအဲ့တောက်ကြစားကြအမူကြဆိုတဲ့ရည်ရွယ်ချက်ကတော့တော်လန်ရေးကဘယ်တော့မှအောင်မြင်ဖို့မရှိဘူးဒီတော့ကျွန်တော်အရင်တည်းကခဏခဏလည်းကျွန်တော်ပြောပါတယ် NUG ရဲ့နေကုန်ချုပ်သွားပြီလားတော်လန်ရေးနိုင်ငံရေးနေကုန်ချုပ်သွားပြီလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်ဒီစကားရဲ့အလိုတဘောကတော့အဲ့ဒီအဓိကရည်ရွယ်ချက်ကဒါပဲဖြစ်တယ်သူတို့မှဘာ action တွေရှိလဲလို့မေးလိုက်လို့ချင်းဘာ action မှမရှိဘူးအလူငွေကောက်ခံတာလွဲလို့ဘာမှမရှိပါဗမာနိုင်ငံရေးဗမာတော်လှန်ရေးမှာဘာတွေရှိနေသေးလဲလို့ပြန်ကြည့်လို့ချင်းတောက်ကြစားကြမူးကြတာလွဲပြီးတော့အလူငွေကောက်ခံတာကတခုကအပအခြားဘာမှမရှိဘူးအလူငွေကောက်တဲ့သူကကောက်နေတယ်တောက်ပြီးစားပြီးမူးယူပြီးတော့နေဆမ်းမှနေနေတဲ့ကောင်တွေကသူတောက်ပြီးစားပြီးမူးပြီးယူပြီးနေနေကြတုံးပဲအဲ့တော့ဒီလိုပဲဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်နိုင်ငံသားမှာအလူငွေကောက်ခံနေတဲ့လူတွေကလည်းမကြခင်ဘယ်တင်မောသားရဲ့မယားဖြစ်မလဲမကြခင်ဘယ်ဆူရှိလိုက်တဲ့သူဒီမှာဘယ်ဆူရှိလိုက်တဲ့သူရဲ့မယားဖြစ်မလဲအဟိုယုံဟိုတန်းတွေပဲလဲရောက်ရောက်သွားလိမ့်မယ်သူကအလူငွေကောက်တဲ့သူတွေရဲ့ဘဝကလဲသူကသူတို့ဘဝတွေပဲတင်မောသားနဲ့ရရင်ရမယားရင်ဆူရှိလိုက်တဲ့ကောင်နဲ့ရမယားဘူးဆိုလို့ရှိရင်အလူငွေကောက်ရင်ကောက်ရင်လည်းသူတို့ဘဝဟိုနေရာရောက်ရင်ရောက်သွားလိမ့်မယ်ဒါပေမဲ့အလူငွေကောက်ခံတဲ့သူတွေကိုကျွန်တော်အပြစ်ပြောနေတာမဟုတ်ဒီနေရာမှာအလူငွေတွေကိုအဲ့လိုဒုက္ခဒုက္ခလေးနဲ့ကောက်ခံပြီးတော့သိတယ်မဟုတ်လားအလူငွေကိုလက်ခံတဲ့ဒီနေဆက်ကလူတွေကလည်းလုံးဝအိမ်မှာအေးဆေးဆေးလေးထိုင်ပြီးတော့ဟာလာဗလဲလမ30လို့လမ40လို့ဒီ touch screen ဟာကြီးတွေ TV ကြီးတွေထောင်ပြီးတော့လုံးဝဘောလုံးပွဲလေးပါလေးကြည့်ပြီးတော့အချိန်တိုင်းတောက်လိုက်စားလိုက်နိုင်ငံရေးလှုပ်တယ်လို့ပြောလိုက်နိုင်ငံရေးကို Facebook ကတက်ပြီးတော့လူများနောက်တန်းအောင်လိုက်လိုက်ဒါတွေနဲ့တင်ပြီးသွားနေတယ်ဆိုတော့သူတို့မှာဗာလဲဆိုတော့နိုင်ငံရေးလုံးနေတာလားမင်းနိုင်ငံရေးလုံးနေတာလည်းမဟုတ်တော်လန်ရေးလုံးတာလားမင်းတော်လန်ရေးလုံးတာလည်းမဟုတ်ဆိုတော့နိုင်ငံရေးတော်လန်ရေးကိုအချောင်းပြမယ်အလူငွေတွေကိုအလွဲသုံးစားလုပ်မယ်တော်တဲ့က PDF လေးတွေတော့တနာတယ်ကျွန်တော်ညီရွယ်လောက်ရှိတဲ့ညီငယ်လေးတွေ PDF လေးတွေတော့ကျွန်တော်တနာတယ်ဘာဖြစ်လို့လဲဆိုတော့ PDF လေးတွေကိုသူတို့ကတလားကိုဘတ်1000ပေးမယ်ပြောလိုက်1500ပေးမယ်ပြောလိုက်excuse me အဲ့ဒါဒါဒီလိုနဲ့ပဲဆိုတော့ပြီးွားရင်မကြမ်းမနာဖြားနာဖြစ်နေတဲ့ဒီ PDF လေးတွေအခုလိုရာဒီဥတုမျိုးမှဆိုရင်ဒီဇင်ဘာကလာနေပြီစောင်းနေခေါင်းနေစတဲ့အဖြစ် equipment တွေလိုပြီဆိုတော့သူတို့ဘွားလေးတွေကလည်းသိတယ်မဟုတ်လားတော်တယ်မှာဒီလိုမျိုးလေးတွေတိုင်းပြီးတွဲဆိုတော့ခေါင်းစဉ်မျိုးလေးတွေနဲ့လူများတွေရဲ့အတုံးချခန့်နေတာတကယ်တော့စိတ်တော့မကောင်းပါဘူးတကယ်တော့တနာပါတယ်ဒါရိုးတသပြောတာပါကျွန်တော်ဘယ်လိုရည်ရွယ်ချက်နဲ့မှကျွန်တော်ပြောတာမဟုတ်ပါဘူးဆိုတော့နေဆမ်းမှရှိတဲ့ကောင်တွေကလည်းတိတယ်မလားအချိန်တန်လို့ရှိရင်အဲ့ဒီပတ်စံတဲ့တော့ဟိုဟာမတွေပါတွေခေါ်လိုက်ကောင်တွေအစင်ပြေလို့ရှိရင်ကာတာတွေပါတွေပါသွားကြည့်မှာဗီဇာရလို့ရှိရင်ဘောလုံးကမ္ဘာဖလားဘောလုံးပွဲတွေပါတော့ကောင်တွေကာတာမှာသွားကြည့်မှာအလူငွေပတ်စံနဲ့
ခင်ဗျားတို့ကတော့အလူငွေလေးပါလေးထည့်လိုက်သိတယ်မဟုတ်လားအလူငွေကောက်ခံနေတဲ့သူတွေရဲ့ဘဝလည်းဟိုမှာမျက်နှာငယ်ခံပြီးအလူငွေလေးကောက်ဒီမှာမျက်နှာငယ်ခံပြီးအလူငွေလေးကောက်ဆိုတော့ဒီပုံစံမျိုးတွေနဲ့ပဲသူတို့ဘဝတွေကလည်းလုံးမပါပြီးတော့ဒီတော်လန်ရေးရလဲဒီလိုနဲ့ပဲနေကိုချုပ်သွားတယ်ဒီတော်လန်ရေးရဒီလိုနဲ့ပဲနေကိုချုပ်သွားလိမ့်မယ်ပြောလဲဒီကောင်နေကနားတဲ့ကောင်နေမဟုတ်ဘူးခင်ဗျားပြောကြည့်မင်းတို့ကအန်ဝါပြောတယ်နာဇာမရှိနေတဲ့ကောင်းနေမင်းတို့အလူငွေတွေဘုံနေတယ်အလူငွေတွေနဲ့မင်းတို့တာယာနေတယ်တောက်တယ်စားတယ်မူးတယ်ပျော်တယ်ပါတယ်မင်းတို့လုံနေကြတယ်ဟိုမှာအမေရိကမှာရှိတဲ့နိုင်ငံတော်ကတော့ပြောတယ်ခင်ဗျားတို့ပြောကြည့်ဒီကောင်းနေမရှက်ဘူးဒီကောင်းနေပြင်မှာမဟုတ်ဘူးဒီတော်ဒီကောင်းနေသာကျွန်တော်ပြန်ထပ်ဝေးပန်းမယ်နိုင်ငံရေးခေါင်းစဉ်တက်ပြီးတော့ဒီကောင်းကလေဒေါ်ဆန်းစုကြည်ကိုဘလို့ဝေးပန်းတယ်ဓမာရီကိုဘလို့ဝေးပန်းတယ်ဗမာတော်လိုင်းရေးဓမာရီကိုဘလို့ဝေးပန်းတယ်ဗမာနိုင်ငံရေးဓမာရီကိုဒီကောင်းကဘလို့ပြောတယ်ဆိုပြီးတော့ခင်ဗျားတို့သူကျွန်တော်နဲ့တာရန်တိုက်ရင်တိုက်လိုက်မယ်သူတို့ရဲ့အချိုးတွေသူတို့ပြင်မှုမရှိဘူးသိတယ်မလားအဲ့တော့အဲ့ဒီတည်းမှာခင်ဗျား most day ရလူတွေလည်းဒီလိုပဲနိုင်ငံရေးလုပ်တဲ့ဆိုပြီးတော့ကွန်ပျူတာလေးဖွင့်လိုက် Facebook မှာလူများအနာဝလိုက်ရောင်ဟိုအနောက်လိုက်ရောင်ဒီအနောက်လိုက်ရောင်ပြီးတော့ဘာမှဖြစ်လာမယ်အဲ့တော့ကျွန်တော်ကမေးတယ်မင်းတို့ NUG တို့ဘာလို့ဒီလိုမျိုးတွေလုပ်နေတာတွေကဘာဖြစ်လာဘူးအကြောင်းရှိလေလို့ကျွန်တော်မေးတော့ဘာမှဖြစ်လာဘူးမရှိဘူးတဲ့ဘာမှဖြစ်လာစရာအကြောင်းမရှိတာကိုမင်းတို့ဘာဖြစ်လို့ဒီဆက်ပြီးတော့ဒီခြေလမ်းကိုမင်းတို့ဘာဖြစ်လို့ဆက်လမ်းနေတာလဲလို့ကျွန်တော်မေးတော့နောက်ဆုံးလို့မှမရတော့တာတဲ့နောက်ဆုံးလို့မရတော့ဘူးတဲ့အဲ့တော့ဒီတိုင်းပဲဆက်ပြီးတော့သွားမယ်တဲ့အဲ့တော့ကျွန်တော်ကပြောဒါဆိုလို့ရှိရင်ဒီလိုပဲလူတွေကိုလိန်သွားတော့မလားဆိုတော့လိန်လာတော့လည်းမဟုတ်ဘူးလေတဲ့ကိုနိုင်တာတော့ကိုလောက်တာပေါ့တဲ့ကိုနိုင်တာကဘာရှိလဲလို့မေးတော့ကျွန်တော်ပြန်ကြည့်တာပေါ့ကိုနိုင်တာမင်းတို့လုံနိုင်တာမင်းတို့ဘာရှိလဲလို့ကျွန်တော်ပြန်ကြည့်တဲ့အခါကျတော့တောက်မယ်စားမယ်မူးမယ်ကလွဲလို့အလူငွေကောက်ခံတာလွဲလို့တခြားဘာမှမရှိဘူးအဲ့တော့ဒီတော်လန်ရဲ့ဘလို့အောင်တက်လေအခုမင်းတို့အခုသူတို့ကအုပ်စုကပဲထပ်ပြီးတော့စစ်တပ်နဲ့ဆွေးနွေးမယ်ဟိုလူနဲ့ဆွေးနွေးမယ်ဒီလူနဲ့ဆွေးနွေးမယ်ဆိုလိုတာကဒါဆိုရင်မင်းတို့ပြည်သူတွေကိုနှစ်နှစ်ကြာကြာလောက်ဘာဖြစ်လို့လိန်ခဲ့တာအပလိုလိုက်ခဲ့တာ။ဟိုမှာ NUG မှာရှိတဲ့မျိုးရံအောင်တိန်ကိုမျိုးရံအောင်တိန်ကတော့သူကတော့ NUG ကိုအလင်းပြပါတယ်။သူရဲ့ live video ကိုကျွန်တော်တစ်ခါတစ်ခါကြည့်ဖြစ်တယ်။သူပြောတဲ့ video တွေကိုကျွန်တော်ကြည့်ဖြစ်တယ်။ကြည့်ဖြစ်တော့သူကဘာပြောလဲဆိုတော့ Rohingya တွေကိုအဓိကဘယ်လိုနေရာပေးရမယ်။ Muslim တွေနဲ့ပတ်သက်ပြီးတော့ဗမာနိုင်ငံရေးထဲမှာတော်လိုင်းရေးထဲမှာဘယ်လိုလုပ်ပေးရမယ်။ဘယ်လိုအရေးတွေကိုကင်တွယ်ရမယ်။ဘယ်လိုကိစ္စတွေကိုဘယ်လိုဂရုကဝတ်တွေနဲ့ဘယ်လိုလုပ်ပေးရမယ်ဆိုတာတွေကိုသူမကြာခဏပြောတယ်။ဒါပေမဲ့ NUG ကဒေါ်ဆန်းစုကြည်ရဲ့လက်အောက်လက်ဟိုတာသမီတွေဆိုလို့ဖြစ်မယ်ဒီကောင်တွေကဒေါ်စုပြောသလိုပဲနားလေးနေတယ်သူတို့နည်းနည်းကြဲကြဲပြောရတယ်မျိုးကိုမျိုးရအောင်သိပြောတော့ဒီကောင်တွေကတိတ်ဟိုတာမဖြစ်ဘူးမကြောက်ဘူးအဲ့တော့လှုပ်စမြဲလှုပ်တယ်ဒီကောင်တွေရဲ့အချင်းကိုတောက်မယ်စားမယ်မူးမယ်ဆိုတဲ့ဒီလိုတောက်ချင်းမျိုးကိုဒေါ်ဆန်းစုကြည်ကသိလို့ဒေါ်ဆန်းစုကြည်ကမယုံဘူးဒီကောင်တွေကိုမယုံတော့ဘာပြောလဲဆိုတော့နှတို့ကိုလည်းငါမသိဘူးတဲ့နှတို့ရဲ့လှုပ်ရမှာလဲငတ်ကလေးကိုငတ်တာကိုယူတော့မတုံးနဲ့တဲ့ဒီနိုင်ငံရေးတဲ့မှာဒေါန်ဆန်းစုကြည်ရဲ့တာအိုပါယူသုံးပါဦးဒေါန်ဆန်းစုကြည်ကကြောက်စိတ်ပူတယ်ဆိုတော့အဲ့ဒါကိုတေချာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီကောင်နေမှာဒေါန်ဆန်းစုကြည်ရဲ့ထောက်ခံမှုလည်းမရဘူးအဲ့တော့တေချာပြန်ကြည့်လို့ရှိရင်ဒီကောင်နေအားလုံးကဘာလုပ်တာလဲဆိုတော့ဒေါန်ဆန်းစုကြည်ကိုဒီကောင်နေရောင်းစားနေတာနဲ့အတူတူပဲဒီစကားအရပြန်ကြည့်မယ်ဆိုဘာကြောက်လဲဆိုတော့ဒေါန်ဆန်းစုကြည်ကပြောတယ်မတုံးနဲ့ဘို့တွတ်တာကိုမတုံးဘို့တွတ်တာအုံးတုံးချမှာကိုစိတ်ပူတယ်ဆိုတဲ့အကြောင်းပြီးရင်ဒါတွေကို तू မသိဘူးဆိုတဲ့အကြောင်း तू ပြောခဲ့တယ်ဒါဆိုကပြောတယ်အဲ့ဒါကိုပြန်ကြည့်မယ်ဆိုလို့ရှိရင်ပြီးတော့ဒီကောင်တွေကထားပါတော့ဒေါ်စုမထောက်ခံခံဒေါ်စုထောက်ခံမထောက်ခံပေါ့စသည်အဖြစ်ကိုမကိုနိုင်ငံရေးရှိရမယ်ကိုမကိုရတော်လိုင်းရေးရှိရမယ်ကိုမကိုရပန်းနိုင်ရှိရမယ်ကိုရ future ရှိရမယ်စသည်အဖြစ်ကိုရှောက်နေတဲ့ဝေးရှိရမယ်ကိုမကိုရ proud ဖြစ်တဲ့ကိုရဲ့ဟို activist တယောက်ရဲ့ယုံကြည်စိတ်ချမှုရှိတဲ့ကိုလန်ကိုရှိရမယ်ဆိုတော့ဒီကောင်နေမှာရှိလာမင်းဒါလည်းမရှိဘူးဆိုတော့ Facebook ပေါ်တက်မယ်တက်ပြီးတော့နေအစာလေးတစ်ကြောင်းတစ်ကြောင်းရေးမယ်ပြီးသွားလို့ရှိရင် status လေးတစ်ခုနှစ်ခုတင်မယ်ပြီးသွားပြီဆိုလို့ရှိရင်သူကနိုင်ငံရေးလုပ်တယ်ဆိုပြီးတော့အဲ့ဒီ5မိနစ်ကိုနိုင်ငံရေးကိုခေါင်းထဲထည့်မယ်5မိနစ်ကိုနိုင်ငံရေးခေါင်းထဲထည့်ပြီးတော့ Facebook ပေါ်တက်ပြီးတော့ရေးမယ်ပြောမယ်ဖတ်မယ်ဘာညာလုပ်မယ်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီတိုင်းပဲတောက်မယ်စားမယ်မူးမယ်ဆိုတဲ့ဟာကြီးကဒါကြီးပဲဖြစ်လာဘာမှဖြစ်မလာဘူး
တော့ကျွန်တော်ကတော့ကျွန်တော်မြင်ကျွန်တော်ပြောတာပေါ့ကျွန်တော်မြင်မှုတဲ့ကျွန်တော်အတူကြီးပြည့်နဲ့ကျွန်တော်အတူကြီးပြည့်နဲ့နိုင်ငံရေးသမားတွေကဒီနိုင်ငံရေးကိုသူတို့တွေကတဆိုင်မမထမင်းမေဟင်းမေမိန်းမမေခလေးမေသားမယားမေတလောကလုံးကိုမေ့ပြီးတော့နိုင်ငံရေးတစ်ခုတည်းပဲစောက်ချပြီးတော့လုံနေတဲ့သူတွေနဲ့ကျွန်တော်ကြီးလို့ဖြစ်မယ်အဲ့ဒီသူတွေနဲ့အတူနေပြီးတော့ကျွန်တော်ကြီးလို့ဖြစ်မယ်ဒီကောင်တွေရဲ့လောက်ရက်ကိုလည်းကျွန်တော်တေချာပြန်ကြီးတဲ့ခါကျတော့တခုမှကျွန်တော်နဲ့တိတ်ပြီးတော့အဆင်ကိုမပြေဘူးအဆင်ကိုမပြေဘူး9မိနစ်10မိနစ်နိုင်ငံရေးအော်မယ်ပြီးသွားလို့ရှိရင်နေမဝင်သေးဘူးတောက်မယ်စားမယ်မူးမယ်ဟိုဟာမိန်းမတွေခေါ်မယ်တိတယ်မလားအလူငွေပတ်စံနေနဲ့ခေါ်ပြီးသွားပြီဆိုလို့ရှိရင်အရက်လေးဒပလင်းလောက်ကုန်သွားလို့ရှိရင်မိမိကိုသတိရတယ်ဖြစ်မယ်အဲနံပါတ်နပလင်းလောက်ကုန်သွားအရက်နပလင်းလောက်ကုန်သွားပြီဆိုလို့ရှိရင်တိုင်းပြည်ကိုချစ်တဲ့ဖြစ်မယ်အရက်3မိနစ်လောက်ကုန်ပြီဆိုလို့ရှိရင်ဟိုတခြင်းနားထောင်မယ်တခင်အောင်ဘာလဲတခင်ကိုတော်မိုင်းငါတို့တွေးနေရေးခဲပြီးဘာညာဆိုတဲ့အဲ့ဒီတခြင်းနေနားထောင်ဘာတခုမှမမေရရအရှိအနောက်ကိုက်ဟိုကိုက်ညီတဲ့ကိုက်ညီမှုမရှိဘူးမရှိပဲနဲ့ပေါက်ပန်း40တွေရှောက်ပြောမယ်ပေါက်ပန်း40တွေရှောက်ရေးမယ်လူများအနောက်ကတန်ရောင်လိုက်မယ်ဆိုတော့ဒီကောင်တွေကနိုင်ငံရေးอ่ะအရင်ကတည်းကပြောပါတယ်ဒါအခုမှပြောတဲ့စကားမဟုတ်အရင်တည်းကပြောတယ်ဒီကောင်တွေကနိုင်ငံရေးဘာမှဖြစ်မလာဘူးကျွန်တော်ပြောတယ်အရင်တည်းကဒီကောင်တွေနိုင်ငံရေးဘာမှဖြစ်မလာဘူးဖြစ်လာဖို့လုံးဝမလုပ်အခုသူတို့ကတော့ Tom Andrew ကတွေ့မယ် and UG ကို Tom Andrew ကခေါ်တွေ့မယ်သူတို့ကတွေ့လို့ရှိရင်ဘာတွေပြောမလဲTom Andrew နဲ့တွေ့ရင် Tom Andrew ကဘာပြောမလဲ။ဘာကြောင့်လဲဆိုတော့ Tom Andrew ကဒီ Genocide Fighter ကြီးသူကအရင်ကတည်းကပဲသူက Miss Yan Hilly နေရာကိုမရောက်ခင်ကတည်းကပဲသူကဗမာပြည်အရေးကိုအရင်ဖိအားပေးခဲ့တာ။မင်းတို့ညီပိန်းနေ NLD ကကောင်နေ Tom Andrew ကိုမင်းတို့ဆဲထားတယ်။ UN ကိုမင်းတို့ဆဲထားတယ်။ UN တန်တမန်တွေကိုမင်းတို့ဆဲထားတယ်။အဲ့တော့အခု Tom Andrew နဲ့တွေ့တဲ့ခါကျရင်မင်းတို့ကဘာတွေပြောမလဲ Tom Andrew ကမင်းတို့ကဘာတွေပြောမလဲ။ဘာကြောင့်လဲဆိုတော့ Tom Andrew နဲ့ငါတို့နဲ့ကတော့ဆက်သွယ်ရှိတယ်။ငါတို့နဲ့ email အသွားပြန်ရှိတယ်။ဒါရိုးရိုးတသားပြောတာဟို2015ခုနှစ်တည်းကပဲကျွန်တော်နဲ့ Tom Andrew နဲ့ကဆက်သွယ်နေရှိတယ်။မင်းတို့ NLD ကလက်ထက်ကနေပိန်းတွေလက်ထက်မှာမွတ်စလင်တွေကိုရိုဟင်ဂျာတွေကိုတခြားလူနည်းစုတွေကိုတိုင်းရင်းသားကရင်တွေကိုကချင်တွေကိုဟာလားမင်းတို့ကျူးလွန်ထားတဲ့ဒီကျူးလွန်မှုတွေကိုအကုန်လုံးငါတို့ရရှိရတဲ့ data တွေအကုန်လုံးအတော်များများငါတို့ကပို့ထားတယ်အဲ့ဒါဆိုလို့ရှိရင်မင်းတို့ကိုသူဘာပြောမလဲသူကတော့လူကြီးဆန်းဆန်းစကားပြောမှာပေါ့ငါတို့လူငယ်လူတော့ပြောမှာပေါ့နိုင်ငံတော်လိုလူငယ်လူတော့ပြောမှာမဟုတ်ပါဘူးနိုင်ငံတော်လိုလူငယ်လူတော့ပြောမှာပေါ့သူကလူကြီးဆန်းဆန်းပဲမင်းတို့ကိုပြောမှာပေါ့အဲ့တော့မင်းတို့ကသူ့ကိုဘာတွေဂရီကဝတ်တွေပေးပြီးတော့ဘာတွေလိမ်မို့ပြင်ဆင်ထားလဲTom Andrew ဆိုတာကအခုလက်ရှိအနေထားအရသူက UN ရဲ့ Human Rights Reporter တယောက်ပဲမင်းတို့ကို American လွတ်တော်ကပြောထားတဲ့ဇာတ်ကြီးမှာကြားထားတဲ့အရာတွေ American လွတ်တော်နဲ့မင်းတို့နဲ့ဇာတ်ပြောဆိုထားတဲ့အရာတွေအကောင့်နဲ့ဖော်မယ်လို့ပြောထားတဲ့အရာတွေတော့မင်းတို့ American လွတ်တော်ကိုလိမ်ထားတာမင်းတို့ Tom Andrew ကိုလိမ်ဖို့လဲမင်းတို့ဝန်လေးမှာမဟုတ်မင်းတို့လိမ်မှာမင်းတို့ကလိမ်ပါအဲ့ဒါကိုငါတို့ကကြိုသိတယ်ငါတို့သိပြီးဆိုရင်ကျွန်တော်တို့သိပြီးဆိုအမေရိကန်သိပြီးအဲ့ဒါမပူနဲ့ဗမာပြည်အရေးကိုပြောတာနော်ဗမာပြည်အရေးကိုဗမာပြည်ထဲမှာဖြစ်နေတဲ့အချက်လက်တွေအတော်များများကိုကျွန်တော်တို့သိပြီးဆိုရင်အမေရိကန်သိပြီးဆိုတော့အမေရိကန်သိပြီးဆိုလို့ရှိရင်တော့ဒါမင်းတို့ရဲ့တန်တမန်ထိခိုက်ပြီသာယူတတပြောတာအမေရိကန်တိပြီးဆိုလို့ရှိရင်တော့တန်တမန်ထိခိုက်ပြီတန်တမန်ထိခိုက်လို့ရှိရင်မင်းတို့ရဲ့နောက်ခံ background ကကျိုးပြီမင်းတို့ရဲ့နောက်ခံ background ကျိုးပြီဆိုရင်မင်းတို့စစ်တပ်ကဆုံးမပြီအဲ့တော့မင်းတို့ရဲ့ NUG ရဲ့မထူးဇက်လန်ရှေ့တိုးပြီးတော့နောက်ဆုံးလို့မရတဲ့ဇက်လန်ကိုမင်းတို့ကဆက်ပြီးတော့ပဲပြည်သူကိုဆက်ပြီးတော့လိမ်မယ်ဆိုရင်လည်းလိမ်ဟိုတာပြောသလိုမျိုးပေါ့လူများတွေပြောတာမလား NLD အစိုးရကငါတို့ဝေဖန်တော့ကနှစ်နှစ်သားအရွယ်ကလေးကိုလမ်းလျှောက်ခိုင်းတာဆိုတော့ငါစဉ်းစားတယ်အခုဒီစကားရစဉ်းစားတာပေါ့နော်စစ်တပ်ဘောမှားတာတော့မဟုတ်စစ်တပ်ကဒီလူတွေကိုနှစ်နှစ်လောက်ပဲဖမ်းထည့်ထားတာဆိုတော့နှစ်နှစ်သားလောက်ကိုဖမ်းထည့်ထားတာဘာမှမဖြစ်သေးဘူးငါထင်တာအဲ့တော့ဒါဆိုစစ်တပ်ကဆက်ဖမ်းရအောင်မယ်ဒီကောင်တွေဒ
ီကောင်နေစစ်တပ်ကဆက်ဖမ်းရမလို့ဖြစ်နေပြီအဲ့တော့စစ်ပြောချင်းတာကစစ်တပ်ကဖမ်းတော့မဖမ်းတော့ပြောချင်းတာမဟုတ်အန်အဒီတုံးကလည်းမင်းတို့ကနှစ်နှစ်သားအရွယ်ကလေးကိုလမ်းလျှောက်ခိုင်းတာဟုတ်လားဒါမှမလုံးနိုင်ဘူးဆိုတော့အခု NUG ဖွဲ့တာလည်းနှစ်နှစ်ပဲရှိသေးတယ်ဆိုတော့နှစ်နှစ်သား NUG ကိုလာပြီးတော့ဟိုလာလှုပ်ခိုင်းတယ်ဒါလှုပ်ခိုင်းတယ်ဆိုတာကအခုမှလမ်းလျှောက်တဆာအရွယ်ကလေးကိုဟုတ်လားအပြေးပြိုင်ပွဲဝင်ခိုင်းတယ်ဆိုတာဒါမဖြစ်သင့်ဘူးအဲ့တော့မင်းတို့ကောင်တွေက NUG ကနှစ်နှစ်သားပဲရှိသေးတယ်ဆိုတော့မင်းတို့ကအပြေးပြိုင်ပွဲနဲ့မင်းတို့အဲ့မှာအေးအေးဆေးနာနေနေနေကြထုံးစံအတိုင်းပဲတောက်ကြစားကြမူးကြအဲ့မှာတော်လန်ရေးကောင်းစင်တန်နိုင်ငံရေးကောင်းစင်တန်မင်းတို့ကမင်းတို့လှုပ်ချင်တာလှုပ်ကြအဲ့တော့မင်းတို့ကောင်တွေကဘရောမပြင်မှုမရှိဘူးဘာကြောင့်လဲဆိုတော့ပြင်လိုက်ရင်ဗမာပြည်ရဲ့နိုင်ငံရေးကထူးခြားလာအဲ့တော့မင်းတို့ကဗမာပြည်ရဲ့နိုင်ငံရေးကမထူးခြားပြီးတော့လူတွေတည်နေမယ် holy တကြောကြောဖြစ်နေမယ်ဒို့လောဒို့လောဖြစ်နေမယ်လူတွေကြီးလန်းစာစားရမယ်ဆိုရင်မင်းတို့ကအလူငွေလည်းမများရမယ်လူတွေရဲ့ထောက်ခံမှုလည်းရမယ်ဘာကြောင့်လဲဆိုတော့ဗမာပြည်သားဆိုတာကအခုလက်ရှိအသက်80လောက်ရှိထားတဲ့လူပုဂ္ဂိုလ်တွေအားလုံးကြီးလိုက်မယ်ဆိုရင်မွေးကလေးကစစ်တပ်နဲ့ကင်းတဲ့သူမရှိတဲ့တော့ကြောင့်မလို့စစ်တပ်ကိုကြောက်နေရတယ်ငယ်ကြောက်ဖြစ်နေရတဲ့ခါမှာအခါမှာမို့ဘာလို့မလဲဆိုတော့အကုန်လုံးကမင်းတို့ energy ထောက်ခံမှာ energy ထောက်ခံမှာနောက်ဆိုတပ်ပါတီပေါ်လာတဲ့တပ်ပါတီကိုထောက်ခံမှာဘာကြောင့်လဲဆိုတော့စစ်တပ်ကိုငယ်ကြောက်ငယ်မုံမုံနေတာနာကျင်နေတာစစ်တပ်ကို sorry excuse me ဆိုတော့လွတ်လပ်ရေးရပြီတကာလာမှာဂရေကတိတ်မဘာမှမကြတဲ့ကာလာမှာစစ်တပ်ကတိုင်းပြည်အာဏာကိုထိန်းပြီးတော့စွပြုတ်ဖြစ်အောင်ဖုတ်ဖြစ်အောင်ဆိုပြီးတော့ဖုတ်ကြဖြစ်အောင်ဘဝကိုမရရအောင်စစ်တပ်ကယူသွားတယ်ဆိုတော့စစ်တပ်ကိုအားလုံးကမုံနေတာအဲ့တော့ဗမာပြည်မှာလည်းအခုအသက်အရွယ်အကြီးဆုံးပြည်မြချင်း average ကိုတွက်တာပါအသက်80ရီပါ90ရီပါရဒါခဏတာအနည်းချင်းချင်းပဲရှိတယ်အများစုကလူကြီးလို့ပြောလိုက်လို့ရှိရင်အသက်ကြီးတဲ့လူကြီးလို့ပြောရင်အသက်80ဝန်းကျင်လောက်ပဲရှိတယ်ဆိုတော့အသက်80လောက်ကတည်းကဒီစစ်တပ်ကိုမုံနေတယ်ဆိုတော့အခုချိန်မှာတိုင်းပြည်မှာဘယ်နားမှာဘာဖြစ်လဲဟိုနားမှာရွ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 ဒီနားမှာရွရွရွဖြစ်လို့ရှိရင်ဟာလုံးဝ NUG ထောက်ခံပြီးတိရမလားဆရာ PH ကိုထောက်ခံပြီးအဲ့မှာအလူငွေတွေထတ်ကြအောင်ပြဿနာကပြပကပေးနေတဲ့အလူငွေတွေရတယ်ဒီကောင်တွေရတယ်တိတယ်မလားအမေရိကမှာပတ်စံရှာတာဗမာပြည်လောက်မလွယ်ဘူးဒါပေမဲ့လွယ်အဲ့ဒီမှာနှချမ်းခွဲပြောရမယ်အဲ့တော့လူရင်းတို့ရှင်ပဲပြောပြမယ်အမေရိကမှာလူတယောက်ကတစ်လလုံးပေါင်မှာ तू ကဒေါ်လာ2000ဝင်နေဆိုရင်အမ4000ဝင်နေဆိုရင်အဲ့ဒီ4000မှာ तू ကအစိုးရကို test ဘယ်လောက်ဆိုပြီးပေးလိုက်ရတယ်အမ4000ဝင်နေဥပမာပြ4000မှာ test က900ပေးလိုက်တယ်3500ကျန်အဲ့ဒီ3500တည်းကနေမင်းကဘာလို့လို့ညာလို့လို့ဝယ်တယ်ဆိုရင်အဲ့ဒီမှာထပ်ပြီးတော့ test ကပေးရပြန်ဥပမာထားပါတော့ဒီ coffee တစ်ခွက်ဝယ်တယ်3000ဆိုရင်ဥပမာ3000မှာ test ကဘယ်လောက်လဲကြားလိုက်ဒီမှာပြောတော့လဲဆက်ရမရှိတော့ဘူးဖြတ်ပိုင်ပြရပါလားအစားတရားပြထားပါတော့ကွာပြား20ကျရင်ကြားမယ်10ပြားကျရင်ကြားမယ်ပြား30ကျရင်ကြားမယ်ဆိုတော့အဲ့လိုနေဟိုဘက် test အဝင်ထွက်အဝင် test အထွက် test ပြီးပါလို့ရှိရင်အာဆုတာတဲ့ပတ်စံအဲ့တော့အဲ့ဒီတည်းမှာမှာtest ဟိုဘက်ဒီဘက်ပေးပြီးတော့ဆူတာတဲ့ပတ်စံကိုထပ်ပြီးတော့လူနေရတယ်ဆိုတော့လူတွေလည်းအဲ့လောက်လူနိုင်မှာမဟုတ်ဘူးအဲ့တော့တဖြည်းဖြည်းနဲ့လုံပါပါပြီးတော့လုံပါပါပြီးတော့ဗမာစကားပုံရှိတယ်တည်တော်သူကြာရင်မေးတဲ့ပျောက်တော်သူရှာရင်သွေးတဲ့အဲ့တော့ကြာလာတဲ့ခါကျတော့88ကပုံစံတို့96ကပုံစံတို့83ကပုံစံတို့62ခုနှစ်ကပုံစံတို့78ကပုံစံတို့96ကပုံစံတို့ပြီးတော့2000ခုနှစ်ရွှေဝါရောင်တုန်းကပုံစံတို့ဓာရီနဲ့ပဲစာအုပ်ထဲမှာစကားထဲမှာကြံခဲ့မယ်အခုလူငယ်တွေအများစုကိုကြည့်လိုက်ဘာဖြစ်နေလဲဆိုတော့တော်လိုင်းကြီးထဲမှာတက်ကြွပြီးတော့ဝင်လာတဲ့သူတွေကဘာကိုအထင်ကြီးလဲဆိုတော့အဓိက88ကအရှိကလူတွေသူတို့ရှိမှပြောခဲ့တဲ့လုတ်ခဲ့တဲ့အရာတွေကိုသူကအရင်အထင်ကြီးနေတာဒါပေမဲ့ detail သူတို့ကမသိကြဘူးကျမ88ကတော့လဲဝင်တယ်တော့တဲ့မှာဖြစ်တဲ့ detail ပြဿနာသူတို့မသိကြဘူး88နောက်ပိုင်းဘန်ကောက်လာတယ်ဘန်ကောက်ကနေပြီးတော့အဆိုင်လင်ခံတယ်တတိယနိုင်ငံသွားတာဘလူတွေပြန်နေကြတယ်သိတယ်မလားအဲ့မှာ detail ဘဝတွေဘလူပေးဆက်ခဲ့လဲဆိုတာသူတို့ကမသိဘူးအဲ့ဒါကိုသူတို့ကအထင်ကြီးပြီးတော့အခုအဲ့ဒီအနောက်ကိုပြန်ထပ်လိုက်တယ်နောက်လာမဲ့10နဲ့15နဲ့နေ့20လောက်ဆိုလို့ရှိရင်လည်းဒီ2000ခုနှစ်တို့က2019တုန်းကဒီဓာတ်တွေကိုမလုပ်မဆို repeat again and againတော့ဟိုအဲ့ဒီခါကျရင်နောင်လာမဲ့30ကိုချိုးပြောနေတော့နင်း30နဲ့30ကကလေးတွေအားအားကိုထပ်ပြီးတော့အားကြပြီးတော့တိုင်းပြီးမှဆက်ပြီးတော့သေးမယ်ပေါ့ငတ်မယ်ပြမယ်ဒါပဲရှိမယ်ဒါတွေပဲရှိမယ်ဘာကြောက်လဲဆိုတော့ဗမာနိုင်ငံရေးထဲမှာဟိုကခေါင်းဆောင်ရှာတယ်ကိုယ်တိုင်ခေါင်းဆောင်ဖြစ်ခွင့်ရရဲ့တာကြီးနဲ့ခေါင်းဆောင်ရှာပြီးရင်ခေါင်းဆောင်ကိုရွေးတဲ့နေရာမှာလည်း
လူမျိုးဆွဲဘာသာဆွဲနဲ့ကောင်းဆောင်ယူရတယ်။ဘာတော်လိုင်းရင်မှနားမလည်တဲ့သူကိုကောင်းဆောင်တင်တယ်။တိုင်းပြည်ကသွားလိုက်ရော။ဟုတ်တယ်မလား။တချို့တွေကကျွန်တော်တိုက်ခိုက်တယ်။ကျွန်တော်ပြန်မင်းရင်သူတို့မှအဖြစ်မရှိဘူး။ငါနဲ့အစွာလုပ်ပြီးကမ္ဘာချန်တန်ကိုဆင်းနေရောက်သွားတဲ့သူတွေကိစ္စတွေပဲ။ကျွန်တော်ပြောလို့ရှိရင်သူတို့ကအခုနာကြ။ပုပ်ကိုရေးတွေပဲတိုက်ခိုက်တယ်ကျွန်တော်ပြောတဲ့စကားကိုတိတိကျကျစဉ်းစားဖို့လိုတယ်အဲ့တော့မင်းတို့ရဲ့နိုင်ငံရေးဘာကြောင့်ဘာမှဖြစ်မလာလဲဆိုတော့အရင်ကလူတွေလည်းဒီလိုပဲအများစုသွားကြတယ်တောက်တယ်စားတယ်မူးတယ်ယူးတယ်မိန်းကလေးတွေနဲ့ပျော်ပါတယ်တော်လန်ကြီးဖြစ်ပြီဆိုအဲ့ဒီတော်လန်ကြီးမှဟိုကမိန်းမတွေကလုံးဝအမအလူပေးသလိုပဲအလူပေးသလိုပဲဖြစ်မယ်ဘာကြောင့်လဲဆိုတော့မိန်းကလေးဆိုတဲ့သဘောတဘာမှသူကဘာမှပြည်တွင်းထဲမှာနေလို့မရလို့သူတို့အချင်းကြီးအကြောင်းမျိုးမျိုးကြောင့်တော်ရဲရောက်လို့ရှိရင်သူခမရလဲအာကိုလို့ပြီ။ညာဆက်ရောက်ရင်လဲအာကိုလို့ပြီ။ဒါတရားမှာတယောက်နေရာမှာတယောက်ကျွန်တော်ပြောချင်တာကဟိုအဲ့ရဘွားကိစ္စတွေပဲကျွန်တော်ပြောစဉ်းစားအဲ့လိုအဲ့ဒါကိုပဲသွားပြီးမစဉ်းစားနဲ့။လူတယောက်ကယက်တီဖို့မရတော့ဘူးပြိုလဲတယ်ဆိုတာကအခုနပြောတဲ့ငွေရေးကြီးကဏ္ဍမဟုတ်ဘူး။တခုတည်းမတွန့်နဲ့။စားဖို့တောက်ဖို့တခုတည်းကိုမတွန့်နဲ့။စိတ်တက်ပိုင်းဆိုင်ရာလိုပဲ။ပြိုလဲတာအကြောင်းမျိုးမျိုးကြောင့်ပြိုလဲတာရှိတယ်။အဲ့လိုပြူလဲတဲ့ခါကျရင်ဘေးနားမှာကြီးနေတဲ့ခုနနိုင်ငံရေးတော်လန်ရေးဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့တည်တယ်မလားအလူငွေတွေနဲ့တာယာနေတဲ့ကောင်းနေလေတေချာလုံးဝဟိုတယ်မှာတဲဟုတ်ကားမှာအမှန်ကန်အိမ်နေနဲ့အရက်လေးသမားများနဲ့အလူငွေနဲ့တာယာနေတဲ့ကောင်းနေအတွက်ကဒါလုံးဝသားကောင်းဖမ်းတာလုံးဝကွက်တိအချိန်ကောင်းမဲတာဒီအချိန်မှသူမတုံဘူးဆိုလို့ရှိရင်တော့သွားပြီဒီအချိန်နေမှသူမတုံဘူးဆိုလို့ရှိရင်သူတွက်ကရားစရာမရှိတော့အဲ့တော့တော်လန်ရီးတွေဖြစ်လာပြီဆိုလို့ရှိရင်ဒါ88နောက်ပိုင်းမှာကျွန်တော်ခုနပြန်နိုင်ငံရေးသမိုင်းနဲ့ကျွန်တော်အတူနေတဲ့ခါကျတော့ကျွန်တော်တို့ကကောင်းကောင်းတွေ့တယ်ကျွန်တော်ဘန်ကောက်မှာနေတော့မက်ဆောက်မှာနေတာကျွန်တော်တွေ့တယ်အဲ့ဒီခါကျလို့ရှိရင်ခုနပြန်တော်လန်ရီးနိုင်ငံရေးဆိုပြီးခေါင်းစဉ်တတ်ထားတဲ့သူတွေအတွက်ကလုံးဝဒါကြီးကအလူဝဲကြီးဖြစ်နေတယ်ဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒါကိုတချို့တွေကလည်းအခွင့်ကောင်းယူမယ်အခွင့်ကောင်းယူပြီးတော့ဒါဟို88နောက်ပိုင်းကိစ္စကိုပြန်ပြောနေတာအခွင့်ကောင်းယူပြီးပြီးသွားပြီဆိုလို့ရှိရင် UN ရှောင်းမဲ့ဟိုနိုင်ငံသွားမယ်ဒီနိုင်ငံသွားမယ်ပြီးသွားလို့ရှိရင်အဲ့ဒီနိုင်ငံတွေရဲ့အစိုးရထောက်ပံ့ချက်ထိုင်စားမယ်ပြီးသွားလို့ရှိရင်သူများအကြောင်းတွေလိုက်ပြီးတော့တော်တော်ကလုံးလိုက်ပြီးဖောင်းထုတ်မယ်ပေါက်ကြရည်ရင်းမယ်ကိုကိုနိုင်ကမေမေရရဘာလုပ်လဲမကြီးဘာမှမလုပ်ဘာစီးပွားရေးရှိတယ်မကြီးစီးပွားရေးရှိတာမရှိဘူးအဲ့တော့အဲ့လိုကောင်းနေလဲအများကြီးပဲအဲ့တော့အဲ့လိုကောင်းနေကခုနလိုပေါ့အနွားအကြောင်းကိုဟိုမှာရှောက်ပြောဒီမှာရှောက်ပြောအဲ့တော့တီဆောက်အနွားလိုငါတို့ကဆရာတွေကတင်ပေးတယ်အစိုးရကြီးကနေထောက်ပံ့ကြီးစားဖို့ဆိုရှယ်ထောက်ပံ့ကြီးစားဖို့မတင်ပေးဘူးငါဆိုရှယ်ထောက်ပံ့ကြီးမစားဘူးတပတ်ကိုအမေရိကန်ဒေါ်လာ200နဲ့300ကျားမှပေးရတယ် test ဒါက personal test ပဲရှိတယ် business test မပါသေးဘူး business test မပါသေးဘူးဟုတ်ပြီလားအဲ့တော့အန်ဝါနဲ့ရင်မောင်တမ်းမဲ့ဆိုရင်ငါအန်ဝါနဲ့ဘယ်လောက်ရှိပြီလဲဆိုတာကိုစဉ်းစားဖို့လို့ငါအန်ဝါနဲ့ဘယ်လောက်ရှိပြီလဲဆိုတာယူရိုဘလောက်ကိုပတ်ပြီးတော့တည်တယ်မဟုတ်လားဟုတ်သူများသားများကိုလည်းဟိုကြာကူလီလှုပ်လို့လှုပ်တိတာမဟုတ်လားဟုတ်ပြီးသွားလို့ရှိရင်လည်းဟိုမှာဗလဲတချို့ငွေဖြူငွေမဲလှုပ်တဲ့ကောင်တွေကိုမြည်ပြီးတော့သူ့ပတ်စံတွေလိုက်ကောင်းမဲ့ယူရိုပြဲပြီးတော့ဒီလိုကောင်မျိုးတွေကိုခေါင်းထဲထည့်ပြီးစဉ်းစားလို့ရှိရင်ကျွန်တော်အဖက်ကိုမလှုပ်တာဒီကောင်တွေရဲ့ဘဝမှာဗလဲဆိုတော့တောက်မယ်စားမယ်ပျော်မယ်ပါမယ်မူးမယ်အဲတချို့မော့စတရာကောင်တွေကလည်းဒီလိုပဲရှိတယ်အလုတ်ချင်တာလှုပ်တဲ့လူတွေရှိမှတော့ပလီသွားပြတယ်လူလောက်ချင်တာလောက်တဲ့လူတွေအရှိမှတော့လူတွေမြောင်ပလီလေးပါလေးသွားပြတယ်အာပြွားရဲ့လူတွေအရှိမှလုံးဝမျက်နှာကောင်းယူတယ်အဲ့တော့ဒီတော်လန်ကြီးကဘာဖြစ်လာကြအကြောင်းရှိလဲဆိုတော့ဘာမှဖြစ်လာကြအကြောင်းမရှိဘူးအရင်တည်းကပြောဒီတော်လန်ကြီးဘာကြောင့်ဘာမှမဖြစ်လဲအဲ့ဒါကြောင့်မဖြစ်တာအဲ့တော့လူငယ်တွေကအခုအဲ့ဒီလူတွေကိုအရှိရလူတွေကိုတင်ကန်းစားယူတယ်ဒီတိုင်းလျှောက်တယ်ပြီးသွားပြီဆိုလို့ရှိရင်အခုဒီလူငယ်တွေကိုနောက်လာမယ့်နှစ်20နှစ်30လူငယ်တွေကထပ်ပြီးတော့အတူပြန်ယူမယ်ဒီလိုပဲပြန်ထပ်သွားမယ်ဆိုတော့စစ်တပ်ကဘာလုပ်လဲဆိုတော့သူ institution ခိုင်မာဖို့ရယ်သူကြီးစိုးနိုင်ဖို့ရယ်ပဲသူလုပ်တယ်အဲ့တော့ဆိုစစ်တပ်ရဲ့တောက်တိုင်ကိုရိုက်ချူလို့မရတဲ့ခါကျတော့အခုစစ်တပ်နဲ့ဆွေးနွေးဖို့အကွက်ကပေါ်လာတယ်အော်စစ်တပ်နဲ့ဆွေးနွေးစရာရှိတယ်ဆိုရင်အရင်တည်းကလူငယ်တွေကိုမစည်းခိုင်းနဲ့စည်းလိုက်တဲ့ PDF လူငယ်လေးတွေတနာဖို့ကောင်းတယ်တချို့ခြေထောက်ပြက်လက်ပြက်တချို့ဆေးရုံမှာအချို့တေဝါတယ်အချို့ဘဝတွေအသက်တွေကြီးပြီးတော့ဒီ PDF ဒီနေဆက်မှာသူနေမဲ့ဆာမဲ့ဆောက်လို့နေဆက်တွေမှာလာပြီးတော့ NGO ចောင်းနေမှာចောင်းတက်ပြီးတော့အချိန်9နှစ်កုံသွားလို့9နှစ်កုံသွားလို့ရှင်အချိန်တစ်ခုမှသူပညာတစ်ခုရလာဥပမာပြပါလားအကယ်၍အချိန်ခါအခွင့်တာလို့သူတတိယနိုင်ငံသွားလို့ရလို့တတိယနိုင်ငံမှာဆက်ပြီးတော့ចောင်းတက်ပြီးတော့
အဘွဲရပါရပြီးွားလို့တော်သူယက်တိနိုင်ပြီဆိုလို့ရှိရင်ဗမာပြည်တစ်ချိန်ချင်းပြန်လာဟိုလာဖြစ်လို့ခါကြလို့ရှိရင်ပဲဖြစ်ဖြစ်ဗမာပြည်မှာပြန်ပြီးသူဗမာပြည်သားတွေကိုကိုယ့်ရဲ့မျိုးဆက်တစ်တွေကိုပညာရေးပါညာအလူဒါနလုပ်လို့ရပန်းတိုင်မရှိမျိုးလင်းချက်မရှိပြီးတော့ဟိုယူရိုကကောင်းနေတချို့ပုံစံမျိုးတွေပေါ့သိတယ်မလားအခုနကကျွန်တော်ပြောသလိုမျိုးဟိုငွေဖြူငွေမဲလိုက်လုပ်ပြီးတော့အဲ့မှာပတ်စံတွေလိုက်ကောက်ပြီးတော့တည်တဲ့တည်စင်းပြီးတော့အလားဘာတောင်းမှမယူဘာမှတောင်းခံမှုမရှိဘာမှမရှိအစိုးရဟာစာထိုင်စားမယ်ပြီးွားလို့ရှိရင်လူတွေကိုရှောက်ပြီးတော့ကြီးကြီးကျယ်ကျယ်ပြောမယ်ဒီချိန်မှာတော့သူတို့ကြီးကြီးကျယ်ကျယ်ပြောလို့ရတယ်ဇာလူတွေနားလဲပို့ဒီချိန်ပေါ်မှာပြန်နေလူတွေအကုန်လုံးကဆင်ထွက်လာတာယူရိုပြောင်းမယ်ယူရိုကတော့အများဆုံးရောက်တယ်အခုဆိုဂျာမနီတို့ဘာလို့အများဆုံးရောက်ကြတယ်အဂျာမနီတို့ဘာလို့ရောက်ကြဆိုတော့အဲ့ဒီမှာတည်တဲ့တည်စင်းပြီးတော့အဲ့မှာပြောဘာကြောင့်ဆိုတော့ကိုကဘယ်နိုင်ငံနိုင်ငံသားအရင်ရောက်ထားတာသူ့အမေကသူ့အရင်မွေးလိုက်တာအဲ့ဒါသူ့အတွက်အားသာချက်ဖြစ်နေတာကျွန်တော်တို့ကအသက်ကြီးနေတဲ့အခါကျတော့ကိုယ့်ထက်အသက်ကြီးတဲ့ကိုယ့်ထက်နိုင်ငံသားအရင်ရောက်ပြီးအရင်ဆုံးစစ်တပ်ကိုင်တာတဲ့အခါကျတော့သူ့အတွက်ကဘာလဲဆိုတော့အဲ့ဒါကြီးကလူငယ်တွေကို तू ကငါဘလို့အတုံးမကြဘူးဆိုတဲ့အကြောင်းတွေမပြောပြရမှာထက်ငါဘလို့စောက်တလွဲတွေဆက်ပြီးတော့သွားနေတယ်ဆိုတာကိုလူငယ်တွေထပ်ပြီးတော့ပို့ချဒါပဲရှိတယ်အဲ့တော့နောက်ဆုံးနေ့ကုန်ချုပ်ပြောရမှာဆိုရင်ကျွန်တော်ဗမာပြည်နိုင်ငံကြီးကဘာမှဖြစ်မလာတဲ့အကြောင်းရင်းကဘာလဲဆိုတော့ဒီလိုတောက်တလွဲတောက်မယ်စားမယ်မူးမယ်ပြောမယ်ပါမယ်ဆိုတော့အတွက်ကြောင့်မလို့ဒီတန်းပြည်ရဲ့နိုင်ငံရေးကဘာမှဖြစ်မလာတာဖြစ်တယ်အဲ့တော့ဆက်ပြီးတော့လည်းဘာမှဖြစ်လာကြအကြောင်းမရှိအခု Tom Andrew ကခင်ဗျားတို့အတွင်းဘာပြောမလဲသိတယ်ဒါပေမဲ့ကျွန်တော်ကြိုမပြောဘူးကြိုပြောလို့ရတယ်အခုကျွန်တော်ပြောလိုက်လို့ရတယ် Tom Andrew ကသူတို့ကို10ခုပြောမယ်အဲ့ဒီ10ခုတွေကဘယ်ချက်တွေပြောမလို့ကျွန်တော်ပြောလိုက်လို့ရှိရင်မှ9ချက်လောက်မှန်တယ်အတိအကျ9ချက်လောက်မှန်တယ်ဒါပေမဲ့တချို့ကောင်တွေကဘာမှမလုပ်ပြီးတော့လေဖန်းဒန်းစီတဲ့ကောင်တွေရှိတယ်လေဖန်းတရားနာတဲ့ကောင်တွေရှိတယ်ဒီကောင်တွေခဏခဏပြောတယ်ကဘာတစ်ခုလုံးကိုထိမ့်ချုပ်ချဲ့လဲနေတာကအမေရိကန်နိုင်ငံဝါရှင်တန် DC ဆိုတဲ့မြို့ကနေပြီးတော့ထိမ့်ချုပ်ချဲ့လဲနေတယ်ဆိုတော့ဒီကောင်တွေနားမလဲဘူးနားလဲရင်လည်းဒီကောင်တွေကကျွန်တော်တို့အရှိမတော့ရှက်တော့ရှက်တာပေါ့ဒါပေမဲ့ဘုံမှာဗီဇာအများစုကမတိတဲ့ခါကျတော့ဘုံမှာဗီဇာအများစုရှိမှဒီကောင်တွေဆရာကြီးလုံးဝအားဘလို့နိုင်ငံကြီးလုပ်တယ်ဘာလုပ်လဲမင်းကျွန်တော်ဘယ်လိုမေးရလဲဟာမင်းနိုင်ငံကြီးနဲ့ပတ်သက်ဘာလုပ်လဲလို့ကျွန်တော်မေးရတဲ့သူရှိလားကျွန်တော်ပြောပြမယ်မေးရတဲ့သူရှိရင်ငါဘာလုပ်တယ်ဆိုတော့ခုနှစ်နဲ့ရက်နဲ့လနဲ့ငါတခါလေးပြောပြမယ်ငါဘာနေလုပ်လဲဆိုတော့အချက်လက်နဲ့ငါပြမယ် public ပေါ်မတင်တဲ့အချက်တွေပါရှိသေးတယ်ဘာကြောင့်လဲဒီလားဒီလိုကောင်မျိုးတွေကိုကြောက်ပြီးတော့မတင်တာကြောက်တယ်ဆိုတာကောင်းတော့ကြောက်ချင်မဟုတ်ဘူးတန်ရတန်ရကွာဆိုပြီးတော့ဘေးမဲ့ပေးထားတာပေးမဲ့ပေးထားတာနောက်ဆုံးမရရင်ဒီကောင်ဒီဘာလုပ်မလဲလက်နက်ကင်မဘာလုပ်မလဲညာလုပ်မလဲအလူငွေကောက်ခတ်မလဲဒါကလွယ်ပြီး proposal တင်တာလွယ်လို့တခြားဘာမှမရှိဘူး proposal တင်တဲ့ကောင်နိုင်ငံရေးလုံးနေတယ်လို့ပြောတာကပြောတဲ့ကောင်မချက်လို့ပြောတာဒါပေမဲ့ယုံတဲ့ကောင်ကဘလို့ခေါင်းမျိုးနဲ့ဘလို့သွေးခေါင်းမျိုးနဲ့ယုံလဲကျွန်တော်လည်းမသိဘူးမဟုတ် proposal စားပြီးတော့ဘလို့နိုင်ငံရေးလုံးတာလဲ NGO မှာ NGO လာတာစားပြီးတော့ how ဘလို့လောက်တာလဲပေါ့ဘလို့လဲကျွန်တော်သဘောမပေါက်တာခဏလိုက်ကြည့် American citizen တွေက NGO မလုပ်ဘူးလောက်တဲ့သူရှိရင်လည်းအဲ့ဒါသူကဘာသာရေးမရှိနေလို့တာသူကသာသနာပြုတ်တာသာသနာပြုတ်တာတကယ်တော်လိုင်းရေးနိုင်ငံရေးသမားက NGO မှာဘယ်လိုလုပ်လဲဆိုတော့ကျွန်တော်လည်းစဉ်းစားလို့မရဘူးကွထားပါတော့အားလုံးဟုတ်ပြီလားအဲ့တော့ဗမာပြည်နိုင်ငံရေးကဘာမှဖြစ်လာကြအကြောင်းမရှိတဲ့အတွက်ကျွန်တော်ဒီအကြောင်းကိုပြောရင်းနဲ့ခင်ဗျားတို့ပုံမှန်တိုင်းပဲတောက်ကြစားကြမူးကြယူကြပျော်ကြပါကြဟုတ်ပြီလားအလူငွေပတ်စံနေတဲ့ခင်ဗျားတို့အမှလှုပ်ချင်တာလှုပ်ကြဆက်ပြီးတော့ပဲဒီတိုင်းဆက်သွားပါလို့ကျွန်တော်ပြောရင်းနဲ့နေကုန်ချုပ်ပါတယ်အားလုံးပဲ See you bye bye Assalamualaikum